မင်္ဂလာပါနေကြီးအရော beauty and lifestyle blogger တို့ဖြစ်တဲ့အပြင် facebook page ရဲ့ beauty by neji admin တို့လည်းဖြစ်ပါရဲ့ရှင်အဲနေကြီးအခုမြန်မာနိုင်ငံရဲ့ digital platform လေးကိုနည်းနည်းပြောချင်တယ်ပေါ့နော်မြန်မာနိုင်ငံမှာဒီနှစ်နှစ်သုံးနှစ်အတွင်းမှာ internet သုံးတဲ့လူကြီးကဒီဂျစ်တယ်ဒီဂျစ်တယ်ပလက်ဖောင်းကြီးကသူများနိုင်ငံနေနေ need ကိုတဟုန်တိုးတက်လာရဲ့ပေါ့နော်အဲ့တော့ကောင်းတဲ့အချက်တရားကဒီကြီးရောဒီ social platform ဖြစ်တဲ့ facebook အများဆုံးသုံးကြရတဲ့အတွက်ကိုကဒီ facebook လိုမီဒီယာမျိုးမှာသတင်းဖြန့်ဝေရပဲဖြစ်ဖြစ်ကြောင်းတဲ့ကြောင်းသိချင်တာပဲဖြစ်ဖြစ် information ယူရပဲဖြစ်ဖြစ်အယမ်းမြန်ပါတယ်အဲနေကြီးရောဒီ network penetration ကဒီ internet သုံးတဲ့ usage ကဒီ facebook မှာအများဆုံးတွေ့ရပါတယ်အဲ့တော့ကိုကဥပမာနေကြီးလို blogger တယောက်အနေနဲ့ဒီလို page မှာ post တစ်ခုတင်လိုက်engagement အယမ်းမြန်နေပေါ့နော်ချက်ချင်းကိုပို့လိုက်ဒီကို post လိုက်တဲ့ဟာကဒီ facebook တခွင်မှာရောက်သွားပြီးတော့ချက်ချင်းတာကိုဖတ်လိုက်နေချက်ချင်းအဲ information access ရတာပေါ့နော်နေကြီးနေနဲ့ improvement ကိုပြောချင်တာဆိုရင်တော့ဟိုဒါနေကြီးတွေ့ရတဲ့အချိန်မှာမြန်မာနိုင်ငံလူတော်တော်များများကဒီ facebook ကို အရန် solely rely လုပ်တဲ့အတွက်ကိုယ့်ရဲ့ဒီ private information တွေကိုယ့်ရဲ့ personal ကိစ္စတွေအစ share ကြရဲကိုယ်ဘယ်နေရာရောက်နေရဲဘာလုပ်နေဆိုအမြင် check in ဝင်ကြရပေါ့နော်ဒီအတွက်နေကြီးကကိုယ့်ရဲ့ privacy ဒီကလေးကိုအနေနဲ့သတိထားစေချင်ပါတယ်ကို share လိုက်တဲ့ဟာတခုကကိုကို cyber bullying attack လောက်လာမျိုးလား cyber bullying လောက်လာတာမျိုးဖြစ်လာနိုင်ပါတယ်အဲ့တော့နေကြီးကကိုယ့်ရဲ့ personal information တွေဆိုရင်ဒီလိုမျိုး public လိုမျိုး share ရမှုဖဲနဲ့ကိုယ့်ရဲ့တငယ်ချင်းချင်းချင်းဥပမာ messenger ပဲသွားတာလိုမျိုး email လေးသွားတာမျိုးဒါမျိုးကြီးဆိုတော့နေကြီးပို့ပြီးစိတ်ချမယ်လို့နေကြီးအကြံပေးပါရစေရှင် Nigerian blogger တယောက်အနေနဲ့ internet ကိုနေကြီးရော solely rely လောက်ရတာပေါ့နော်ဒီအချိန်မှာမြန်မာနိုင်ငံမှာလဲကိုက blogger လုပ်တဲ့အတွက် facebook ကနေကြီးတွက်ကတော့တခုတည်းသော social platform ပေါ့နော်အဲ့အချိန်မှာနေကြီးမှာ mptr လောက်တဲ့ facebook flex လို့များဆိုရင်နေကြီးက post ကို free ကြည့်လို့ရတယ်ဥပမာနေကြီးရဲ့ page မှာနေကြီးစာရေးရေးတယ်အမြဲ contact လေးတခုတခုခရိတ်လုပ်တဲ့အချိန်မှာနေကြီးဒီဟာဖတ်မဲ့ audience ကလည်းပတ်စံလဲမကုန်ဘူးဒီ facebook ကနေပဲ direct နေကြီးပေးတဲ့ post လေးကိုချက်ချင်းဖတ်ရပေါ့နော်အဲ့တော့နေကြီးမှာလဲ engagement အရန်ကောင်းတယ်သူတို့ဘက်ကလည်းငွေ ကုန်ကြေးကြမရှိဘဲနဲ့နေကြီး share ရဲ့ဘဟုတုတလေးကိုရနိုင်တာပေါ့နော်အဲပြီးတော့နေကြီးကိုဥပမာနေကြီးက video လေးတွေလည်း share ဓာတ်ပုံလေးလည်း share ဒါပေမဲ့ Facebook flex လောက်တိုင်းမတွေ့ရဘူးဒါပေမဲ့နေကြီးကဒါကို post တကွာ share ရတဲ့အတွက်ဒီ post လေးကိုစိတ်ဝင်စားလို့ရှိရင်နေကြီးကတာမန်ဒီ video လေးကိုမမြင်ရဘူး မမြင်ရလို့ကြော်သွားတာထက်စားရင်ဒီ post ကိုမြင်လိုက်ရတဲ့အတွက်ကိုကစိတ်ဝင်စားလို့ရှိရင်နေကြီးကဖွင့်ကြည့်လို့ရရပေါ့နော်အဲ့အတွက်ဒီလိုမျိုး social media ကိုနေကြီးက rely လုပ်နေရတဲ့နေကြီးလို့ blogger တွေအတွက်က Facebook flex ကမရှိမဖြစ်အရန်ရေးချိပါတယ်အဲ့အတွက်လည်းနေကြီး MPT ကိုကျေးဇူးတင်လို့ပြောချင်ပါတယ် MPT ရှေ့သို့လမ်းချမြန်မာပြည်